ตัวพลายกูล่ะเปล่าเอ็งเนี่ยง้าส่วนเอ็งเนี่ยง้าเสียเสียยุ่งเชิงกันมาบ่เนาะเนี่ยพร้อมมาขอเมียมาหมอบฟูเลยบาลุสอเลยตัวเชิงกันได้ไหมอ่ะก็เชื่อปู่เลยอ่ะกูเฮ้ง้าเลยตัวขอเมียบาลุเบี้ยวมีบ่เอ็งมาส่วนเอ็งสร้างเสียส่วนเอ็งทอดาถอยบ่เนาะเล็บไปแต่กูคนนั้นก็ปล่อยได้รู้เงี้ยลีเดียเลยยังไปอ่ะโอ้แต่แม่กูนุ่มยันเราด้วยใช่ไหมรอกูเสกกูเทนี่นี่ดูหามาเล็บตัวปลาลูกไปพี่เลย ยังไงเนาะวิศวงศ์เลียเราจะโอ้ซ่องที่นี่เป็นยังไงตอนเดินเช้ามาเรามีมาวิศวงศ์เนี่ยครั้งแต่ทำไมวิศวงศ์ดรอสเสร็จไปแล้วไม่พูดอะไรบ่ดีครั้งส่วนใหญ่เปล่าไม่ส่วนใหญ่แต่ข้ามาครั้งซ่องมูแต่ไปทำไมวิศวงศ์เราเปล่าเลยยัยโอ้ก็เชื่อปู่เลยไม่สนใจเรามีอะไรครั้งอะไรไม่ซ่องพี่บุ๋มดีใจซ่องมาเจอเลยเช็ดอันนี้ไม่ซ่องพี่บุ๋มก็ซ่องไปทาร์ล่าอีกจ้า มีแต่ไรดามาเอ๋สาวอยากกันเลยงาเป็นนั่นละมาเวชีโอ้ตัวบ่จ่ายมิสเลียหรือว่าตัวสาวเป็นเต้เต้เชชีหรือสุรอลีโอ้ตัวบ่จ่ายก็เลยอาจ่ายโอ้ที่ไหนนี่เจ็ดเป็นนั่นไปแล้วรู้ใช่ไหมเจ็ดนั่นเป็นแต่เปียเช่นโอ้เปลี่ยนนั่นแค่ไหนสิอ๋อเจ็ดเป็นนั่นไปแล้วรู้เชื่อใจนี่โอ้มิสเตอร์ส่วนอาจ่ายเชียบ่สาวส่วนใหญ่ทั้งหลายก็เปลี่ยนเลย ตัวใจเราไม่เข้าเบาลูกเดียวบ่เนาะตัวไอ้ที่มาเนเน่เลยใจกูเนี่ยตัวบ่ยังยังเล่าซาตัวบ่ตัวเปลี่ยนตัวพลายกูลาเปล่าเอ็งเนี่ยง้าส่วนเอ็งเนี่ยง้าเสียยุ่งเชิงกันมาบ่เนาะเนี่ยเพราะมาขอเมียมาหมอบฟูเลยบาลูสอเลยตัวไอ้เชิงกันได้ไหมอ่ะก็เชื่อปู่เลยอ่ะกูเฮ้ง้าเลยตัวขอเมียบาลูเปลี่ยวมีบ่บ่บาลูตัวง้าเอาพลายง้าเอาขอเมียบาลูลาเปล่าอะไรบ่เนาะเนเน่เราไอ้ที่มาเราใส่เลสโซ่บาลเล่บ่เนาะเนเน่
ไปดาลิตะชิงอ่ะจ้ะแล้วขบักอ่ะอสุรอ่ะขอล่ะโอ้แล้วก็ป่าวอ่ะล่ะบ่อะตัวเอาเลยပြောတော့ကိုယ်တော့ trader ဆိုတော့ခါလေးကပြောတော့ပါဦးဆိုတော့အဲ့ဘောနော်ကိုအရက်ပူတယ်ဆိုတာဆွဆမမမြအဲ့အာနေချက်ကကြတော့ဟိုပိန်တဲ့သူကဝါအောင်လုပ်လို့ရတယ်ဝါတဲ့သူကပိန်အောင်လုပ်လို့ရတယ်အရက်ပူတဲ့လူကတော့ရှင်းအောင်လုပ်လို့မရဘူးလေရှင်းတဲ့သူကိုလည်းပို့အောင်လုပ်လို့မရဘူးဟိုကိုခန္ဓာကိုယ်ကိုချိုးစားနေကိုရဲ့ပုံစံပဲလေအဲ့လိုမျိုးမမေ့ရပြောခံရတော့ရှိအတီးပြောတာအဲ့မဟုတ်သူပုံစံစားဆိုတော့တော့ပြောရမှာမဟုတ်ဘူးကွာဟိုဒါပေမဲ့တေးချတာစောင်းဝါလေလူတယောက်ကိုတားပြီးတော့အကိုရဲ့စောင်းကိုခေါ်ရိုက်ပါနော်စောင်းရိုက်ချင်လို့ပါနော်လို့ဘယ်တူတယောက်ကိုမှမပြောခဲ့ဘူးဘယ်ဒရိုက်တာမှလည်းမပြောခဲ့ဘူးသူကသူဘလိုင်းအဲ့ဒီတော့ကလည်းဟိုတစ်ဖက်ကအစိုးရခေါ်လို့လာရိုက်တယ်ဟိုကိုနဲ့လည်းမြန်မှန်တက်မိတယ်ပေါ့နော်အဲ့လိုမျိုးတော့ရှိတယ်ဒါပေမဲ့ဟိုအရင်နဲ့ပတ်သက်ပြီးဒါဘာမှတော့မဖြစ်ပါဘူးကွယ်ဟိုအရင်နဲ့ပတ်သက်ပြီးတော့အဲ့လိုပြောခံရတာတော့မမေ့ရအမှတ်ထားတာပေါ့မာစောင်းအဲ့လိုစိတ်တက်မထားတာစိတ်ဆိုးရယ်စိတ်ဆိုးရင်ဒါကတော့အဲ့ချိန်မှာရိုက်နေတဲ့ trader ဖြစ်တဲ့အတွက်တခုခုနဲ့မတုံ့ပြန်လိုက်တာ哦ဘဇက်ကပဲပုတ်ခွန်းနဲ့ပြန်ပြောလိုက်တာဖြစ်ဖြစ်တခုခုနဲ့ကပ်ပေါက်လိုက်တာဖြစ်ဖြစ်ပုံမှန်ဆိုရင်စောင်းကစိတ်ဆိုးရင်ဒေါ်လာထွက်ရင်ပေါ့နော်လက်ပါတခုခုနဲ့ကပ်ပေါက်လိုက်တာတော့ငငယ်လေးတဲ့လက်ရမ်းပါအဲ့တော့ဟိုဒါပေမဲ့အခုအနုပညာလောက်တဲ့အချိန်မှာတော့ကိုယ်စိတ်ကိုယ်ကိုထိန်းနေလေဒီလိုဟာမှလက်သွားပါလို့ပဲဖြစ်မလဲပုတ်ခွန်းပြန်ပြောလိုက်လို့ကလည်းအဆင်မပြေဘူးလေဟိုကိုယ့်ထက်အသက်လေးကြီးရယ်哦ဘာပဲပြောအဲ့ချိန်မှာ तू ကသူဆိုတာဖြစ်နေတဲ့အချိန်ဆိုတော့လေမနေ့နေ့နေ့တော့ surprise ဖြစ်သွားပါဘောเนาะဒါပေမဲ့လေဟိုအဲ့ဟာကြီးကိုပတ်တက်ပြီးရှင်ကွဲပလက်ကြီးဖြည့်ပြီးတော့အဲ့လိုမျိုးတော့မဖြစ်ပါဘူးစောင်းကိုကိုအကုန်လုံးကြိုက်တယ်အကုန်လုံးကိုသဘောကျတယ်ကိုရဲ့ဖြစ်တည်မှုအကုန်လုံးကိုသဘောကျတယ်ဟုတ်သဘောကျတာပေါ့စောင်းဆိုရင်စောင်းခဏကိုမှပြစ်ချက်ဆိုလို့အဲ့ပေါ့ရပူပါလေးပဲရှင်းရှင်းမဟုတ်အရက်ကလည်းเนาะဟိုလမဝလာဖြစ်ဖြစ်တပေလောက်ဖြစ်ဖြစ်ပို့လာရတာမဆိုးဘူးဟုတ်တာပေါ့အရက်ပူတဲ့ကောင်မလေးတွေကအရက်ရှိရှိရင်ကွင်းမိအရက်ကလေးနဲ့တွေ့အရန်ချက်ဖို့ကောင်းတာအဲ့ဒါလည်းမှန်တယ်ဟုတ်တယ်ဟိုစောင်းဆိုရင်ဒါစောင်းအသက်နဲ့စောင်းဟိုလူတွေထင်းတဲ့အသက်နဲ့ကွာတယ်အစောင်းကကိုပတ်တကူတော့လည်းနည်းနည်းဥပဒေပြီးပေါ့ကွယ်ဒါပေမဲ့လည်းဟိုလူတွေကအဲ့လောက်မထင်ထားဘူးပေါ့အဲ့ဒါအရက်ပူလို့နှုတ်တာပေါ့ကောင်းယူပါရဲ့ဘာဖြစ်လို့ဆိုတော့ကလေးတွေက level လာလာပေါင်းကြရလေ level 2လာပေါင်းကြအကိုသူတို့နဲ့ level 2အတက်တူလို့ထင်းနေကြရဲ့ကိုဆိုတခါကြရင်ပြောတယ်ပတ်ခနဲ့ပတ်ခနဲ့ပြန်ပြောကြရဲ့အဲကြည့်လိုက်ရင်ကိုထက်မငယ်ဘူးဆိုတော့ရှစ်နှစ်လောက်ငယ်တဲ့ကလေးတွေကရွယ်လူလိုလာပေါင်းနေကြတာအဲ့လိုမျိုးကြတော့ရပါရဲ့ကိစ္စမရှိပါဘူးလေငါနှုတ်တာပဲပေါ့နော်အဲ့လိုပေါ့အဲ့ဒါကြတော့လေဘယ်လိုပြောရမလဲလူတွေကလေတချို့တွတ်တွကြီးနှုတ်ဆက်တာနဲ့ဟဲနေဝါလာလိုက်တာနော်နေပိန်သွားလိုက်တာနော်အဲ့လိုမျိုးပေါ့နော် body shame လက်လို့ကြာဟဲမျက်နှာမှာဝတ်ချက်နေအများကြီးပဲအဲ့လိုမျိုးနှုတ်ဆက်တဲ့စကားကိုကအဲ့လိုတွေဖြစ်နေကြတာနောက်ပိုင်းอ่ะလीဟို
ဒါပေမဲ့အတက်နိုင်ဆုံးတော့သူများတို့သွားပြီးဆရာကြီးမလို့ရှင်ပါဘူးကိုကိုတိုင်းမထိန်တာပေါ့နော်ကိုကိုတိုင်းလည်းဟိုတွေ့လိုက်ရင်အော်ရဲချောလာလိုက်တာအဲ့လိုမျိုးတော့ပြောရင်ပြောပြတယ်အဲ့မတွေ့တာကြားရင်ဘာလဲလုံးနေလဲအဲ့လိုမျိုးပေါ့နော်ရူရိုတန်းတန်းနှုတ်ဆက်တာလောက်ပဲအတက်နိုင်ဆုံးရှင်မင်းမလုံးမရောင်နေတယ်ဟိုသူများတစ်ခါတော့သွားပြီးတော့အဲမလုံးနဲ့မပြောနဲ့လို့မပြောရှင်အထီးကအပြောခံမှတည်တာလေလူတွေကိုခံရမှဒါကိုနာရကောင်းမှတည်တာကိုမခံရမသိအာဒါကသူတို့အတွက်စနောက်ဆရာတခုလိုပဲသတ်မှတ်ထားကြတာဒါပေမဲ့အရန်စိတ်ထဲမတွေးတက်တဲ့သူဆိုရင်တော့စတာပဲဟိုဘာမှမဖြစ်ပါဘူးခုနလိုမျိုးပတင်းလာပြီးရင်လာရှာတာမှမဟုတ်တာနော်ဟိုစနောက်တဲ့ကိစ္စတခုကတော့ဘသူဘသူမှအပြစ်ပြောလို့မရဘူးဟိုကိုလည်းခါကြဲချက်စွန်းစတာပဲလေဟိုတခါကိုကြီးစကိုဟဲ့ဒီပူလိုက်တာချက်ပူပါဖေးစတာပဲလားတော့